ပရိသတ်များအားလုံးပဲမင်္ဂလာပါရှင်မြန်မာကိုချန်နယ်မှာပြန်လည်ကြိုဆိုလိုက်ပါတယ်ပရိသတ်များကိုဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာကတော့မြန်မာတမိုင်းတခြားမင်းလောင်ပေါ်ကနေတိုင်းပေါ်ပေါက်ခဲ့တဲ့မှန်ကန်တင်ရှားတဲ့တပေါင်းကြီးလေးခုနဲ့မြန်မာကစ်တွေ့ချန်ရှိနေတဲ့နောက်ဆုံးတပေါင်းဆိုရဲရှားပါဖြစ်မှန်စကြောင်းတွေကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ဒီအကြောင်းအရာတွေကိုမတင်ဆက
ပေါ်ကနေတိုင်းပေါ်ပေါက်ခဲ့တဲ့မန်ကန်တင်ရှားတဲ့တပေါင်းကြီးလေးခုနဲ့မြန်မာခင်မှာကျန်ရှိနေတဲ့တပေါင်းကတော့ဒီလိုပါရှင်။မင်းလောင်ပေါ်ကနေပေါ်ပေါက်ခဲ့တဲ့တင်ရှားတဲ့တပေါင်းကြီးငါးခုဟာတပေါင်းပေါ်တဲ့တိုင်းနဲ့ထွက်ပေါ်ခဲ့ကြတဲ့မင်းများကတော့အနှော်ရထားဖြစ်ပါတယ်။ပကံခစ်စီဂျင်ထိုးလေမြို့မြင့်ထွက်ပြီးတော့တာလိမ့်မီလို့ဆိုကြတာပါ။ထိုးတပေါင်းပေါ်ပြီး
โอเปมาสันชวยซาน้องไล่พงคองเปียงเล่เมลูซูยูชิเกราบาดีตะบองปอพี่รอจ้าเดกามารอตางูญูมามิงจีญูวาต้ารอตะบามุยพาบีโทต้ารอเยอูกามาชวยอองซะเปนอมุยตะมุยปาลาเกเดลูซูยูชิจาเปียนมาเดชินองๆโทเมนทาฮาตะเปนชวยทีซูบีตางูบียินผิดลาเกบีเดนองตัดตอมชิเวตุยเยยอกพาดอตูบียินนองวาทีนั่นโกซักขันเกบาเดบียินนองละแทยอกดอ မြမပြည်ကြီးပုံမီနေလာတောက်ပါခဲ့ပါတယ်ရှင်။နံပါတ်၄ကတော့ကုန်းမောင်ခေဖြစ်ပါတယ်။ဖို့တုံးဖို့တဖို့တောက်မယ်လို့ဆိုရရှိခဲ့ပြီးမုံဆိုးဖို့ရွာတကြီးဦးအောင်စီရဟာပြပြားနေတဲ့မြမပြည်ကြီးကိုလက်ရုံးရင်နှလုံးရင်နဲ့ပြန်လည်စူးစီးပြီးတဲ့နောက်အလောင်းမင်းတရားပွဲနဲ့ဗိသိက်ခံနန်းတက်ခဲ့တာပဲဖြစ်ပါတယ်။ယခုခေတ်ပေါ်မလာတဲ့အတွက်စောင့်ကြည့်ရမှာကတော့2006ရာသာသနာဗုဒ္ဓရာစ
clonin sebi, nyuma de pilon le tadana rogo, nita sula to sulu ten shazime, tadana pu min polaro mapibi, to min la tamaro, time piha, do te tena, joalon ajibi, si ben taya la pare, time ji pili me, sure de pong, o pokebi, nong son de pong yinga gune, nong son de ponga, pe tinga pimle, surago, sam chia mapitang, kong no ten salai pareshin, break the machine. ဒီနေ့တင်ဆက်ပေးခဲ့တဲ့ဖြစ်ရထူးခြားစံပြတပေါင်းစကားတွေကိုနားဆင်ပေးခဲ့ကြတဲ့ပရိသတ်ဦးချင်းစီတန်းကိုလည်းကျေးဇူးများကြီးတင်ပါတယ်ရှင်